အမြတောင်းနေတဲ့ရွာအတွက်တိမ့်မြဖို့လူရန်ကအမြတမ်းပေးဝေခဲ့တဲ့ကိုရင်းလေးရှင်ဦးဓမ္မသားရာကိုရင်းလေးရှင်ဦးဓမ္မသားရာဆိုတာကတော့အသက်30နှစ်အရွယ်ရှိနေပြီဖြစ်ပေမဲ့ခန္ဓာကိုယ်ကြီးထွားမှုရတက်တဲ့ဝေဒနာကြောင့်အသက်9နှစ်အရွယ်ပုံစံဖြစ်နေတဲ့ထူးခြားတဲ့ကိုရင်းလေးပါဒီလိုကလေးပုံစံဖြစ်နေတဲ့ကိုရင်းလေးဟာတရားဓမ္မတွေကိုတကယ်ဆရာတော်ကြီးတပါလို့မျိုးဟောကြားပြသနိ
ဲတကားတကမာတွေကလည်းအင်အားနဲ့ကိုပေါင်းပြလာတာပါ။ကွင်းလေးရှေးဥတ္တမသာရဟာမြန်မာနိုင်ငံမှာနေမကပါဘူး။ထိုင်းနိုင်ငံတည်ပါနာမည်ကြီးရာကြောင့်ထိုင်းတီကိုကြကြီးကတရားခေါ်ခဲ့ရပါသေးတယ်။အခုဆိုရင်ကွင်းလေးရှေးဥတ္တမသာရပစ္စည်းလေးပါပြည့်စုံစွာနဲ့ဓမ္မစာပေတွေကိုလင်းလာတင်ချနေကြရပါ။ဒီလိုအင်းကျောက်စွာတရေသုံးနိုင်တဲ့ကွင်းလေးရှေးဥတ္တမသာရဟာဒီပေးကြောင့်တကားတော်ဝါးတွေဒုက္ခရောက်နေကြောင်းကိုကြားသိရတဲ့အခါမှာတော့အနေသာရောပါဘူး။ဒါကြောင့်လည်းမြန်မာနိုင်ငံမှာရေမင်းရည်အစတင်ကြာရောက်ချိန်မှာအလုပ်ကိုတိတ်တရာကိုဘေးဒုက္ခရောက်နေတဲ့တက္ကသိုလ်မှတွေအတွက်လှူဒန်းပေးခဲ့ပါရယ်။ဒါကြောင့်လည်းတက္ကသိုလ်တွေကကိုရင်လေးရှင်ဥဒမသာရကိုကျေးဇူးတင်တဲ့သူမြတ်တာတရားကြီးမားသူဖြစ်နေချင်းချုံနေကြတာပါ။အခုအခါမှာလည်းကိုရင်လေးရှင်ဥဒမသာရကရေမင်းကြောင့်တရားလုံးမြေကြီးတဲ့ကိုနှိမ့်ညွတ်သွားတဲ့လူတွေကွယ်လို့ဆုံးသွားတဲ့သူတွေရှိနေတယ်။မန္လိနိုင်ရေမင်းသိမ်းမြို့နဲ့တပြေးပြေးရွာကိုသွားရောက်ကလူဝင်တဲ့သူအလုပ်ပစ္စည်းတွေကိုသွားရောက်လာကအများတန်ပေးဝေမှုတွေပြုလုပ်ခဲ့ပါရယ်အစောပိုင်းမှာတော့ရေမင်းကြောင့်တပြေးပြေးရွာမှာဆုံးမကွယ်လွန်သွားခဲ့တဲ့လူတွေဟာမကြုံမလုပ်ဘဲနဲ့ချောင်းလန့်ကအမျှတောင်းမှုတွေရှိနေတယ်ဆိုပြီး Facebook မှာသတင်းတွေပြန့်နေကြတာပါတပြေးပြေးရွာလေးမှာဆုံးဝါသွားသူတွေတာမကပဲနဲ့အသက်ရှင်ကျန်နေသူတွေလည်းသောင်းနေနဲ့ပြန်လည်ထူထောင်ရေးအတွက်အကူအညီလွှမ်းမှုတွေရှိနေကြတာဖြစ်ပါရယ်ဒါကြောင့်လည်းကလေးရွယ်ကွင်းလေးရှောင်းတမသာရာသွားဟန်ရခက်ခဲတဲ့တပြေးပြေးရွာလေးကိုခန့်ခဲနိုင်ရောက်ပြီးတော့ဝင်သားလူဝေ300နဲ့တူလိုအပ်တဲ့ပစ္စည်း300ဆုစုပေါင်း300ဘူးလောက်ကိုလွှမ်းပေးခဲ့တာဖြစ်ပါရယ်ဒီလိုသွားရခခဲနေတဲ့ရွာလေးကိုလမ်းရောက်ရမှာခခဲမှုတွေရှိခဲ့ပေမဲ့ဖျားကုံတရားကောင်တန်ခေါဝန်စားတဲ့အနန္တနာ၅ပါးကိုဥထိတ်ထားပြီးတော့ဘေးဒုက္ခရောက်နေတဲ့လူတွေကိုကုကြီးတိုင်းဘုံလမ်းရောက်ခဲ့တာဖြစ်တယ်လို့ကိုရင်လင်းကပြောပြပါရယ်။ကိုရင်လင်းဟာရေဘေးတဲ့ရွာလေးကိုရောက်လာချိန်မှာတော့အကူကြီးလွှမ်းနေတဲ့တက္ကသိုလ်ကမတွေကိုဝေးသားလူနဲ့တူလိုအပ်တဲ့ပစ္စည်းတွေကုကြီးထောက်ပံ့ပေးခဲ့ပါရယ်။ဒါအပြင်စိတ်ဆွင်းကမကြုံလွတ်ကြတဲ့တက္ကသိုလ်ကမတွေကောင်းရံဘုံဘွားကိုရောက်ရှိစေဖို့အတွက်လည်းကိုရင်လင်းရှင်ဥဒမသာရကအမြတ်တမ်းပေးဝေကသာတို့အနုမောဒနာတရားတွေဟောကြားခဲ့တာဖြစ်ပါရယ်။ကိုရင်လေးရှင်ဥမသာရကခုလိုမျိုးဘေးဒုက္ခကြောက်ရောက်ခါကိုကြီးလွမ်းနေရရွာတွေကိုလူကိုယ်တိုင်လာရောက်လူနိုင်ရတာကသူ့ဘဝမှာပထမအဆုံးချိန်ဖြစ်ကြောင်းအခုလိုတကားတကမတွေကိုပြန်လည်ကျေးဇူးဆက်လူနိုင်နိုင်တဲ့အတွက်လည်းဝမ်းသာပီတိဖြစ်ရကြောင်းနဲ့နောက်တော့များပါလေဒီလိုအလူတန်းတွေအများကြီးပေးခြင်းနဲ့လို့ကိုရင်လေးရှင်ဥမသာရကမိန့်ထားခဲ့ပါတယ်အခုလိုအရင်နဲ့မလိုက်အောင်ကိုရင်လေးရဲ့စိတ်နှားဖြူစင်မှုနဲ့ခုလိုပုံပြလာတဲ့အလူအတွက်အပြင်ကတကားတကမတွေရောဖေဖော်ကတကားတော်ဝါတွေပါသာရုခေါ်နေကြတာပါသာမီးကိုရင်လေးရှောင်းတမသာရတဲ့အောင်ရှေရှောင်းဘာသာသနာကျိုးကိုဆက်တဲ့ဘိုးထမ်းရနိုင်ပါစေတဲ့ဆုတောင်းပေးနေကြပါရယ်။ဒီရင်လေးကိုကြည့်ရှုနေကြတဲ့ပရိသတ်တွေနေနဲ့လည်းကိုရင်လေးရှောင်းတမသာရရဲ့မုံမြတ်တဲ့အမှုပေါ်မှာမိမိတို့ရဲ့မြင်လေးကိုမှတ်ချက်ပေးခဲ့ကြပါအောင်နော်။ဒီရင်လေးကိုဆုံးနေကြည့်ပေးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။